မင်္ဂလာပါဒီကနေ့မှာတော့အခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးနေပြည်တော်လွှတ်တော်ခန်းမတွင်မှလှုပ်လှုပ်ရှားရှားဖြစ်သွားတာကိုအားလုံးတွေ့မြင်ကြရမှာပါဒါကြောင့်ဒီတစ်ပတ် 78TV ရဲ့စကားဝိုင်းစီစဉ်မှာပြင်ဆင်ရခက်ခဲဆုံးလို့သတ်မှတ်ထားကြတဲ့အခြေခံဥပဒေပြင်ဆင်ရေးအကြောင်းကိုဆွေးနွေးမှာပါကျွန်တော်နဲ့အတူဆွေးနွေးဖို့အတွက်နိုင်ငံရေးဆောင်မရှင်ဆရာဒေါက်တာရေမျိုးသိန်းကိုဖိတ်ခေါ်ထားပါတယ်ဆရာမင်္ဂလာပါမင်္ဂလာပါဗျအခြေခံဥပဒေပြင်ဖို့အတွက်လွှတ်တော်ထဲမှာဒီကနေ့တော့မြူတာဒီမိုစီဖွဲ့ချုပ်ကခြေလှမ်းစလှမ်းလိုက်ပြီပေါ့ဒါမဲ့အစိုးရတက်တန်းတဝက်ကျော်လောက်နေပါရောက်လာတဲ့အချိန်မှာဒီလိုအခြေခံဥပဒေပြင်ဖို့စတာနောက်ကျနေပြီလို့ပြောလို့ရမှာဆရာအဲကျွန်တော်အမြင်ကတော့အဲလက်ရှိပေါ့လေနော်ဒီဒုတိယအကြိမ်လွှတ်တော်တက်တန်းနေနော်၃နှစ်ပြည့်ကံနေအချိန်ကြာမှဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ဖို့အတွက်ကိုနော်ခြေလှမ်းစတယ်ဆိုတာကတော့ဟိုစောတော့မစောဘူးဒါပေမဲ့နောက်ကျသလားလို့ပြောရင်လည်းအဲနောက်နှစ်မှလောက်တာတဲ့တော့ဟိုအချိန်မှန်သေးတယ်လို့ပြောလို့တော့ရတယ်။အဲသို့တော်လည်းပဲကျွန်တော်အမြင်ကနော်2012ခုနှစ်ဂျာဗျာရွေးကောက်ပွဲတုန်းကရောနော်2015အထွေထွေရွေးကောက်ပွဲမှာရောနော်အမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဟာနော်ရွေးကောက်ပွဲကြွေးကြော်သံထဲမှာနော်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဆိုတဲ့အချက်ကိုထောက်လျှောက်ထည့်လာတဲ့အခါကျတော့တကယ်တမ်းပြောမယ်ဆိုရင်2016ခုနှစ်ဟဲ့လားဒီဒုတိယအကြိမ်လွှတ်တော်တွေစကြတဲ့ကူကနော်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးတော့ပြင်ဆင်တဲ့ ਨੇ နော်နီလန်းနေရှာတဲ့ ਨੇ အညိနှိုင်းဆွေးနွေးတာတွေလုပ်တဲ့ ਨੇ အမြင်ဖလှယ်တာတွေလုပ်တဲ့ ਨੇ နောက်ပြီးတော့သဘောထားရယူတာတွေကိုလုပ်တဲ့ ਨੇ လို့အဲ့ဒီလိုကျွန်တော်ကတော့သုံးသပ်ပါတယ်ဟုတ်ကဲ့ဆရာအဲ့တော့ဒီကနေ့ကျွန်တော်တို့လွတ်တော်စီဝေးတိုက်ရိုက်ထုတ်လွှင့်မှုကိုကြည့်ရတဲ့အခါမှာနော်အစိုးတင်တာကိုစိုးတင်တာနဲ့ပတ်သက်ပြီးတော့တပ်ကိုယ်စားလှယ်ကလုံထုံးလုံးကြီးလွဲတယ်ဆိုပြီးတော့ပြောတာမျိုးရှိရပေါ့ဒါပေမဲ့ပြီးခဲ့လွတ်တော်ဟိုကအခြေခံဥပဒေပြင်ဟိုကလည်းဒီလိုရေးကြီးဆိုတင်တယ်ကော်မတီဖွဲ့လေးလာတုံးတက်တဲ့နောက်မူကျန်းဆွဲပြီးတော့လွတ်တော်တင်ပြီးမဲခွဲဆုံးဖြတ်တာတွေလုပ်တယ်ဆိုတော့ဟိုတိုက်ရဲထောက်ပြတဲ့ပေါ်အခုဘယ်လိုသုံးသပ်ပဲခင်ဗျာအဲကျွန်တော်အမြင်ကတော့ဒီအမျိုးသားလွတ်တော်ကိုယ်စားလှယ်ပေါ့လေဒါဥအောင်ကျွညွန်းကဒါအရေးကြီးဆိုကိုတင်သွင်းတယ်သူအရေးကြီးဆိုကိုတင်သွင်းတဲ့အခါမှာသူဟာနော်အတိအကအသားပေးပြီးသူပြောသွားတာဖွဲ့စည်းပုံအခြေခံဥပဒေပုံမှန်433 434 435 ਨੇ တက်ဆိုင်ခြင်းမရှိဘူးဆိုတာကိုသူကပြောသွားတယ်အဲ့ဒါဆိုလိုခြင်းတဲ့သဘောကတော့ခုနပြောသလိုဟဲ့လားဒီသူတင်တဲ့အဆိုဟာနော်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးအတွက်တင်တဲ့အဆိုမဟုတ်ဘဲနဲ့နော်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ဖို့အတွက်နော်ဟိုဆွေးနွေးนี่ไหนอภิชาနိုင်မဲ့ကော်မတီတရဖွဲ့ဖို့တင်တာဆိုတော့ तू อ่ะအဓိကဟိုဇောင်းပေးပြီးတော့ပြောသွားတာတွေ့ရတယ်ဒါပေမဲ့တက်ဖက်ကကြတော့လေเนาะလက်ရှိဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ဆက်ဆက်ပြီးတော့เนาะဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးအခန်းမှာပါတဲ့ तू อ่ะပုံမှန်433 434 435ကို तू อ่ะအကိုကလုတ်တယ်နောက်ပြီးတော့ပြည်တော်စုလွတ်တော်ဆိုင်ရာเนาะဤဥပဒေအဲ့ဒီဤဥပဒေရဲ့ပုံမှန်133ဒီ133ကိုသူအကိုအကားလုပ်ပြီးတော့เนาะဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ခြင်းကိုဆောင်ရွက်တင်နေဆိုပြီးတော့တပ်ဖက်ကဟိုဇောင်းပေးပြီးတော့ပြောတာကိုတွေ့ရတယ်အဲကျွန်တော်အမြင်ကတော့ဟဲ့လားဒီအရက်ဖက်ဟဲ့လားပြည်သူ့လွတ်တော်ကိုယ်စားလှယ်တွေကောအမျိုးသားလွတ်တော်ကိုယ်စားလှယ်တွေရောနောက်စစ်ဖက်ဟဲ့လားကျွန်တော်တို့လွတ်တော်ကိုယ်စားလှယ်တွေရောဟာဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်မှုကိုနောက်ပတ်စလုံးကမူအားဖြင့်သဘောတူပြီးသားဖြစ်တယ်လို့ကျွန်တော်နားလေတယ်။ဒါပေမဲ့အခုလက်ရှိပေါ်လေမထင်မှတ်ဖဲနဲ့ဖြစ်လာတဲ့ထိတ်တိုက်တွေ့မှုတင်းမာမှုဟာဒီမူကိုပေါ်ဆောင်တဲ့နေရာမှာဟလာဘလို့နီးလန်းနဲ့ဘလို့လှုပ်ထုံးလုံးနီးနဲ့သွားမလဲဆိုတဲ့အပေါ်မှာသဘောကွဲလွဲပြီးတော့ဖြစ်လာတဲ့တင်းမာမှုထိတ်တိုက်ရင်ဆိုင်မှုတစ်ခုလို့ကျွန်တော်အဲ့လိုသုံးသပ်တယ်။ဒါပေမဲ့လက်ရှိလွတ်တော်တွေမှာဖြစ်သွားတဲ့တင်းမာမှုဟာတကယ်တမ်းပြောမယ်ဆိုရင်တော့စိုးရင်စရာကောင်းတဲ့အခြေအနေတခုလို့ကျွန်တော်ကတော့မြင်တယ်။ဒါပေမဲ့အဲ့ဒီလိုဟလာတင်းမာမှုကိုကျွန်တော်တို့ဟာဟလာဒီအရက်ဖက်ခေါင်းဆောင်တွေစစ်ဖက်ခေါင်းဆောင်တွေကြားမှာအညီနိုင်ဆွေးနွေးပြီးတော့အဖြေရှာနိုင်မယ်ဆိုရင်အဖြေတွေ့နိုင်မယ်လို့ကျွန်တော်အဲ့လိုသုံးသပ်တယ်။အဲ့ဒီအခါကျတော့ဟလာတင်းမာမှုတွေစိန်ခေါ်မှုတွေအကြက်တဲတွေရှိတာကိုကျွန်တော်တို့ကစိုးရင်နေမယ်အပြစ်တင်နေမယ်ဆိုတာတဲ့အဲ့ဒီစိန်ခေါ်မှုတွေအဲ့ဒီအကြက်တဲတွေအဲ့ဒီတင်မာမှုတွေကိုကြော်လွားနိုင်အောင်ဘလို့ပုံစံမျိုးနဲ့ဟလာရက်ဖက်ခေါင်းဆောင်တွေကြားစစ်ဖက်ခေါင်းဆောင်တွေကြားမှာညှိနှိုင်းဆွေးနွေးအပြေရှာနိုင်မလဲဆိုတာကိုဦးစားပေးတဲ့နေလို့ကျွန်တော်ကတော့အဲ့လိုသုံးသပ်ပါတယ်ဟ
ကနအခုပြောတယ်မှာနီးဥပဒေအကြောင်းလေးပါတော့နီးဥပဒေမှာကြတော့လေအခုထောက်ပြရတဲ့ချက်တွေပြောပြရတဲ့ချက်တွေမှာနီးဥပဒေကဘယ်လိုဆိုထားလဲခင်ဗျအဲ့တော့ तू ကနီးဥပဒေမှာကတော့ तू ကဟိုဖွဲ့စည်းပုံအခြေခံဥပဒေနဲ့ तू ကချိတ်ဆက်ထားတယ်အဲ့တော့ဥပဒေချမ်းကိုနော်အစိုးနဲ့ तू ကတဘာတည်းတင်ရမယ်နောက်ပြီးတော့အဲဒီလွတ်တော်ကိုယ်စားလှယ်20ရာခိုင်နှုန်းကလက်မှတ်ထိုးပြီးတော့တင်ရမယ်အဲပြီးတဲ့အခါကျတော့မှ तू ကပုံမှန်135ကျတော့မှနော်အဲ့ဒီတင်လာတဲ့ဥပဒေချမ်းကိုအသေးစိတ်လေ့လာဖို့အတွက်ဒီပြည်တော်စုလွတ်တော်နိုင်ငံကအနေပြီးတော့ပြည်သူလွတ်တော်ဥပဒေချမ်းကော်မတီနဲ့အမျိုးသားလွတ်တော်ဥပဒေချမ်းကော်မတီနှစ်ခုပူးပေါင်းပြီးပါဝင်တဲ့ပူးပေါင်းကော်မတီတရက်ကိုကာလသတ်မှတ်ပြီးတော့ဖွဲ့စည်းရမယ်လို့သူကပြတာအဲ့ဒီအခါကျတော့အဲ့ဒီနေဥပဒေအရပြောရင် तू ကအစိုးတင်မယ်ဥပဒေချမ်းတင်မယ်ပြီးရင်အဲ့ဒီဥပဒေချမ်းကိုလေ့လာသုံးသပ်ဖို့အတွက်ဟဲ့လားပြည်တော်စုလွတ်တော်နိုင်ငံကအနေပြည်သူလွတ်တော်ဥပဒေချမ်းကော်မတီရောအမျိုးသားလွတ်တော်ဥပဒေချမ်းကော်မတီရောနှစ်ဖက်လုံးကပါတဲ့ပူးပေါင်းကော်မတီတရက်ကိုဖွဲ့ရမယ်လို့အဲ့လိုသွားတွေ့အဲ့ဒီအခါကျတော့အဒီပေါ်မှာခုနပြောတဲ့ပေါ့တမန်တော်သားလွတ်တော်ကိုယ်စားလှယ်တွေကဒါကိုဒီနည်းတိုင်းလုပ်တင်တယ်လို့သူတို့ကအဓိကမိမောင်းထိုးပြီးတော့ပြောချင်တယ်လို့ကျွန်တော်နားလဲတယ်ဒါပေမဲ့တစ်ဖက်ကဟဲ့လားဒီအမျိုးသားလွတ်တော်ကိုယ်စားလှယ်ဥအောင်ကြည်ညွန့်တင်တဲ့အဆိုမှာရောနောက်ထောက်ခံဆွေးနွေးတဲ့နေရာမှာရောသူကအဓိကဘာလို့သူတို့ကလဲဦးစားပေးပြီးတော့ပြောတာလဲဆိုတော့ဟလာဒီကော်မတီဟာဖွဲ့စည်းပုံအခြေခံဥပဒေကိုဘယ်လိုပြင်မလဲเนาะဘယ်အချက်တွေကိုပြင်မလဲအဲဘယ်လိုပူးပေါင်းဆောင်ရွက်နိုင်မလဲအဲ့ဒီအပေါ်မှာညှိနှိုင်းဆွေးနွေးအဖြေရှာဖို့ရည်ရွယ်ပြီးတော့ဖွဲ့မဲ့ကော်မတီဖြစ်တယ်အဲ့ဒီအတွက်ကြောင့်မလို့ဟလာဖွဲ့စည်းပုံအခြေခံဥပဒေပုံမှန်433 435နဲ့လဲအသက်ဆိုင်ရေးမရှိဘူးနောက်ခုနဒီပြည်တော်စုလွတ်တော်ဆိုင်ရာဤဥပဒေနဲ့လည်းပဲတက်ဆိုင်ရေးမရှိဘဲနဲ့သူဟာတီးတန့်ဖွဲ့မဲ့ကော်မတီတရားဖြစ်တယ်အဲ့ဒီကော်မတီကနေရလာတဲ့တော့သဘောတူညီချက်ရလာတဲ့အဆိုပြုချက်တွေပေါ်မှာမူတည်ပြီးတော့မှခုနဖွဲ့စည်းပုံအခြေခံဥပဒေပါပုံမှားတွေနောက်ပြည်တော်စုလွတ်တော်ဆိုင်ရာဤဥပဒေပါပုံမှားတွေနဲ့အညီဆက်ပြီးတော့ဖော်ဆောင်ဖို့ဆိုတဲ့စဉ်းစားချက်လို့ကျွန်တော်ကတော့အဲ့လိုနားလည်ပါတယ်ဟုတ်အဲ့တော့ကျွန်တော်ကဒီနေ့လွတ်တော်တရားကိုကြည့်လိုက်တဲ့ခါမှာတခုတတိထားမိတော့ဗောလွတ်တော်နိုင်ငံကပြည်တော်လွတ်တော်နိုင်ငံကအကင်တွင်မှုဗောအဲ့ပေါ်လဲအကိုရဲ့အမြင်လေးကိုသိချင်တယ်အဲ့တော့မဲမခွဲမီမှာတမရလွတ်တော်ကိုယ်စားလှယ်ကြီးကမတက်ရက်ပြီးတော့မတက်ရက်တာတွေ့ရတယ်ဗောနော်အဲ့တော့လွတ်တော်နိုင်ငံကထိုင်ပြီးဖို့ပြောတယ်နောက်ဆုံးလွတ်တော်စီကံရထိုင်ပြီးပါဆိုပြီးတော့သူပြန်ပြောရတာမျိုးရှိတော့နောက်ပိုင်းမှာအကဲ၍လွတ်တော်မှာအခြေခံဥပဒေကိုဆွေးနွေးရတဲ့ခါမှာအခြေတင်ဆွေးနွေးရတယ်ပြင်းပြထန်ထန်ဆွေးနွေးတာမျိုးရှီကောင်းရှိလာနိုင်တယ်အဲ့ချိန်ကြာလို့ရှိရင်လွတ်တော်နိုင်ငံကရဲ့အနေထားပေါ့နော်ဘယ်လိုပုံစံမျိုးရှိလာနိုင်လဲအဲကျွန်တော်အမြင်ကတော့ဒီနေ့ကတော့ဟုတ်လားဟိုမမျော်လင့်ထားဘဲနဲ့ပေါ့လေဟုတ်လားဒီလိုဖြစ်လိမ့်မယ်လို့လည်းမျော်လင့်ထားဖို့အလားအလာနေတယ်ပေါ့အဲ့တော့တင်းမာမှုကတော်တော်လေးအမြင့်မားသွားပြီးတော့နောက်ဆုံးဒီတက်မတော်သားလွတ်တော်ကိုယ်စားလှယ်တွေကဟာ10မိနစ်ကျော်ကျော်လောက်မတက်ရက်ပြီးတော့လွတ်တော်ထဲမှာအဲ့ဒီလိုမြင်ကွေးမျိုးအထိဖြစ်သွားတာကိုတွေ့ရတယ်အဲ့တော့တကယ်တမ်းပြောရင်တော့ခုနပြောသလိုပေါ့လေဒီလိုတင်းမာမျိုးဆိုတာကျွန်တော်တို့နိုင်ငံရဲ့ဒီမိုကရေစီအပြောင်းလဲမှာနော်အရက်ဖက်စစ်ဖက်ဆက်ဆံရေးအင်မတန်မှကောင်းမွန်ဖို့လိုအပ်နေတဲ့အခြေအနေမျိုးမှာဒါကတော့ဟိုကောင်းတဲ့လက္ခဏာမဟုတ်ဘူးလို့တော့ကျွန်တော်ကမြင်တယ်ဒါပေမဲ့အဲ့ဒီလိုပဲလာမဲ့နော်ဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးဆွေးနွေးမှုတွေမှာလည်းပဲနော်အဲ့ဒီလိုပဲထိတိုက်တွေးမှုတွေဟလာဟိုတင်းမာမှုတွေဖြစ်ကောင်းဖြစ်လာနိုင်တယ်လို့ကျွန်တော်မြင်တယ်။ဒါပေမဲ့ခုနပြောသလိုပေါ့။အဲ့ဒီလိုအချိန်တွေမှာတော့ဒီပြည်တော်စုလွတ်တော်နိုင်ငံကအနေနဲ့ဒီပြည်တော်စုလွတ်တော်ဥပဒေနည်းဥပဒေနောက်လမ်းညွှန်ချက်စီမံစည်းကမ်းတွေနဲ့အညီပေါ့လေ။ဆောင်ရွက်နိုင်ဖို့အတွက်ပြင်ဆင်ပြီးသားဖြစ်လိမ့်မယ်လို့ကျွန်တော်ကမြင်တယ်။ဒါပေမဲ့ဟိုအဲ့ဒီလိုတင်းမာမှုတွေပေါ့လေ။ဆက်ဖြစ်တာဟာကျွန်တော်အမြင်အဖြစ်တော့ဒါဟာဟိုတိတ်ပြီးတော့မကောင်းနိုင်ဘူးလို့ကျွန်တော်မြင်တယ်။အဲ့တော့ကျွန်တော်ခုနပြောခဲ့သလိုပဲဟလာအရက်ဖက်ခေါင်းဆောင်တွေနဲ့စစ်ဖက်ခေါင်းဆောင်တွေကြားမှာเนาะအလွတ်သဘောပဲဖြစ်ဖြစ်အလုတ်သဘောပဲဖြစ်ဖြစ်ဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးတော့ညှိနှိုင်းဆွေးနွေးမှုတွေကြဲကြဲပြန့်ပြန့်လုပ်ဖို့လိုအပ်တယ်လို့မြင်တယ်အဲ့ဒီလိုညှိနှိုင်းဆွေးနွေးမှုတွေပေါ်ကနေရလာတဲ့သဘောတူညီချက်တွေပေါ်မှာအခြေပြုပြီးတော့တကယ်တမ်းလွတ်တော်ထဲမှာဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးအတွက်ကိုခြေလှမ်းလှမ်းမယ်ဟလာညှိနှိုင်းဆွေးနွေးအမြင်ဖလှယ်မယ်ဆိုရင်ဒီတက်ပို့ပြီးတော့လဲထိရောက်နိုင်တယ်ဒီတက်ပို့ပြီးတော့လဲအလုတ်ဖြစ်နိုင်တယ်နောက်ပြီးတော့ယုံကြည်မှုနားလည်မှုကွဲလွဲ
ဒါတွေကိုလည်းပဲရှော့ချနိုင်မယ်လို့ကျွန်တော်ကတော့အဲ့လိုသုံးသပ်ပါတယ်အဲ့တော့ကျွန်တော်တို့ဟိုဒီနေ့ interview တွေကိုနားထောင်လာတော့တတ်မလို့ဒါကိုယ်စားလှယ်ပြောတာခြေခံဥပဒေပြင်ဆင်ရေးကိုသူတို့ကအကန့်ကွက်တာမဟုတ်ဘူးဒီလှုပ်ထုံးလုံးကြီးကိုပဲထောက်ပြတာလို့ပြောတယ်အဲ့တော့ခြေခံဥပဒေပြင်ဆင်ရေးကိုလွှတ်တော်မှာဆွေးနွေးလာရင်အခြေလဲဆွေးနွေးတာမျိုးတွေရှိတာလေဆိုလို့ရှိရင်ဒီတတ်မလို့နဲ့အယတားဆိုရဲဆက်ဆံရေးပေါ့နော်ဘလို့အခြေအနေမျိုးဖြစ်လာနိုင်လဲအဲ့တော့ကျွန်တော်ကတော့ခုနပြောသလိုပေါ့ဒီပြောင်စုလွှတ်တော်ထဲမှာဒီဖွဲ့စည်းပုံခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးတော့ဟလာဒီအယတားလွှတ်တော်ကိုယ်စားလှယ်နဲ့တတ်မလို့သားလွှတ်တော်ကိုယ်စားလှယ်ကြားမှာဆွေးနွေးမှုတွေအကျိန်နဲ့ဖြစ်လာမယ်ပြင်းထန်လာမယ်ဆိုရင်ကျွန်တော်အမြင်ကတော့ကျွန်တော်တို့နိုင်ငံရဲ့ဒီမိုကရေစီအပြောင်းအလဲအတွက်ကိုနော်ဟိုခရီးရောက်တဲ့တဲ့လောက်ရောက်ပါမလားလို့စိုးရင်စရာရှိတယ်အဲ့တော့တစ်ဖက်ကကြည့်ရင်လေဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ဖို့လိုအပ်တယ်ဆိုတာကိုနော်မြန်မာပြည်သူလူထုအများစုကြီးကထောက်ခံထားတယ်လက်ခံထားတယ်ဟုတ်လားဟိုဒီအချက်ကလည်းညင်းလို့မရဘူးနောက်ပြီးတော့တစ်ဖက်ကလည်းနော်ဒီလွတ်တော်ဆိုတာကပြည်သူအတန်ပြည်သူဆန္ဒကိုသူကအပြည့်အဝထင်ရှားဖို့လိုအပ်တယ်။အဲ့တော့တမတော်သားလွတ်တော်ကိုယ်စားလှယ်တွေဆိုတာလေဒီလွတ်တော်ရဲ့အစိတ်ပိုင်းတစ်ခုအနေနဲ့ပါနေတာဖြစ်တဲ့အခါကျတော့တမတော်သားလွတ်တော်ကိုယ်စားလှယ်တွေဒီလည်းပဲဟလာပြည်သူလူထုရဲ့အတန်ပြည်သူလူထုရဲ့ဆန္ဒကိုမဖြစ်မနေအလေးထားဖို့လိုအပ်တဲ့အနေအထားမျိုးမှာရှိနေတယ်။အဲ့ဒီအခါကျတော့ဟလာဘလို့ပဲဟလာထိတ်တိုက်တွေးမှုတွေဘလို့ပဲစိန်ခေါ်မှုတွေဘလို့ပဲအကြက်တဲတွေကြုံပါစေနော်အရက်ဖက်လွတ်တော်ကိုယ်စားလှယ်တွေကိုဟုတ်လားစစ်ဖက်လွတ်တော်ကိုယ်စားလှယ်တွေရောဟာနိုင်ငံတော်နဲ့နိုင်ငံသားတွေရဲ့အကျိုးစီးပွားကိုရှေ့တန်းတင်ဖို့လိုအပ်တယ်ပြည်သူအတန်ပြည်သူဆန္ဒကိုတထက်သေးကြောက်ဖော်ဆောင်နိုင်မှုအရေးကြီးတယ်လို့မြင်တယ်အဲ့တော့နောက်တစ်ချက်ကတော့ဟုတ်လားအကြက်တဲတွေစိန်ခေါ်မှုတွေတွေ့တဲ့အချိန်တိုင်းမှာနော်ကျွန်တော်တို့ဟာတွေ့ဆုံဆွေးနွေးမှုတွေနောက်ဟိုတွေ့ဆုံဆွေးနွေးအမြင်ဖလှယ်မှုတွေကိုမဖြစ်မနေလုပ်ဖို့လိုအပ်တယ်ဆိုတာကိုမျက်ချင်မပြတ်ဖို့လိုအပ်တယ်အဲ့တော့စိန်ခေါ်မှုတွေမြန်မာလေးလေးအကြက်တဲတွေမြန်မာလေးလေးဟဟလာဒီလွတ်တော်ကိုယ်စားလှယ်တွေချာမှာနောက်အရက်ဖက်ခေါင်းဆောင်တွေနဲ့စစ်ဖက်ခေါင်းဆောင်တွေချာမှာတွေ့ဆုံဆွေးနွေးမှုတွေကိုပို့ပြီးတော့လုပ်ဖို့လိုအပ်တယ်လို့ဟိုမိမောင်းထိုးပြနေတယ်လို့ပဲအဲ့တော့ကျွန်တော်တို့ကဟဟလာဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိုလွတ်တော်ထဲမှာဆောင်ရွက်နေပေမဲ့နော်လွတ်တော်ထဲမှာတည်းမကောက်ဘူးလွတ်တော်ပြင်ပမှာပါတွေ့ဆုံဆွေးနွေးမှုတွေကိုဆက်ပြီးတော့ပေါ်ဆောင်နေဖို့လိုအပ်တယ်လို့မြင်တယ်။အဲ့ဒါမှသာလျှင်ကျွန်တော်တို့တိုင်းပြည်ရဲ့ဒီမိုကရေစီအပြောင်းအလဲဟာနော်ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုဆိုတဲ့လမ်းကြောင်းပေါ်ခိုင်ခိုင်မာမာနဲ့ခြေချနိုင်မယ်လို့အဲ့လိုသုံးသပ်ပါလိမ့်။ဟုတ်။ဟောခြေခံဥပဒေပြင်ဆင်ရေးအကြောင်းပြောမယ်ဆိုလို့ရှင်ကျွန်တော်436ပြင်မှုတွေလက်မှတ်ကောက်တာရှိခဲ့တယ်ပေါ့။အဲဟောလည်းငါကိုပြောလို့ပေါ့။လူလူအကုန်လုံးကလည်းတော်တော်များများကိုကခြေခံဥပဒေကိုပြင်ကျင်ကြဒါပေမဲ့တောင်ဆိုင်ကိုတိုင်ထုတ်ပြောတာရှိတယ်ဒီခြေခံဥပဒေကပြင်ဖို့ခက်ခဲတယ်ပေါ့နော်ဒီသူတောင်ဆန်းစုကြည်တမရဖြစ်ဖို့အတွက်အဟံတာဖြစ်တဲ့ပုံမှန်59စာလုံးလို့ပေါင်တချို့အရေးကြီးတဲ့အချက်တွေကိုတော်တော်လေးမှာ85ရာခိုင်နှုန်းကျော်ကထောက်ခံရမယ်ပြီးရင် referendum လုပ်ပြီးမှပြင်လို့ရမယ်တချို့အချက်တွေက85ရာခိုင်နှုန်းကျော်မှတော်တော်လေးမှာပြင်လို့ရမယ်အဲ85ရာခိုင်နှုန်းကျော်ဖို့အတွက်ကလည်းတော်တော်လေးကိုခက်ခဲရင်းရင်းကိစ္စတခုဖြစ်တယ်ဆိုတော့အခုပြင်ဆင်ရရောတကယ်အလုပ်ဖြစ်ပါမလားเออကျွန်တော်အမြင်ကတော့ဟိုလက်ရှိဒီဒုတိယကြိမ်ပြည်တော်စုလွတ်တော်တက်တန်းအတွဲမှာเนาะဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဟာเนาะအလုပ်ဖြစ်မယ်မဖြစ်ဘူးဆိုတာကျွန်တော်အမြင်ကတော့ကျွန်တော်တို့ဘယ်လောက်ထိဟလာအရက်ဖက်ခေါင်းဆောင်အနေနဲ့စစ်ဖက်ခေါင်းဆောင်နေကြမှာဘယ်လောက်ထိအကျိတ်နဲ့ညှိနှိုင်းဆွေးနွေးနိုင်လဲเนาะတစ်ဖက်အကြမ်းမှာဘယ်လိုအပေးယူတွေလုပ်နိုင်လဲเนาะဘယ်လိုယုံကြည်မှုတွေတည်ဆောက်နိုင်လဲဆိုတဲ့ပုံမှာအဓိကမူတည်တယ်လို့ကျွန်တော်ကမြင်တယ်ဘာဖြစ်လို့ဒီလိုပြောလဲဆိုတော့ခုနဒီဖွဲ့စည်းပုံအခြေခံဥပဒေရဲ့เนาะတာမန်ပုံမှားတွေကိုပြင်မယ်ဆိုရင်တော့မှလွတ်တော်ထဲမှာ85ရာခိုင်နှုန်းကျော်ထောက်ခံမှုလိုအပ်တယ်ဟဲ့လားပြည်သူလူထုကရွေးကောက်တင်မြောက်တဲ့ကိုယ်စားလှယ်တွေက85ရာခိုင်နှုန်းပဲရှိတဲ့အခါကျတော့တက်မလို့သားလွတ်တော်ကိုယ်စားလှယ်တွေမထောက်ခံရင်ဖွဲ့စည်းပုံအခြေခံဥပဒေရဲ့ဘယ်ပုံမှားအောင်မှမပြင်နိုင်တဲ့အနေအထားမျိုးရှိနေအဲ့ဒီအခါကျတော့ခုနဟလာရပ်ဖက်ခေါင်းဆောင်တွေနဲ့စစ်ဖက်ခေါင်းဆောင်တွေကြားညှိနှိုင်းဆွေးနွေးမှုအမြင်ဖလှယ်မှုယုံကြည်မှုတည်ဆောက်မှုဒါတွေအရေးကြီးတယ်။နောက်တစ်ဖက်ကနော်ဒီတက်မတော်သားလွှတ်တော်ကိုယ်စားလှယ်တွေနဲ့တက်မတော်ခေါင်းဆောင်တွေအနေနဲ့လည်းအလေးနဲ့ထားတင်တာကလက်ရှိဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဆိုတာနော်
ပြည်သူလူထုအများစုကလူလားနေတယ်တောင့်တနေတယ်เนาะပြည်သူလူထုအများစုရဲ့ရင်ထဲအသေးထဲမှာတံမိုဆွဲတယ်လို့ဖြစ်နေတဲ့လူလားချက်ကြီးဆိုတာကိုမျက်ခြင်မပြတ်ဖို့လိုအပ်တယ်လို့မြင်တယ်ဟုတ်လားတံမတော်ဒီပင်လင်းဟုတ်လားပြည်သူလူထုရဲ့အတန်ပြည်သူလူထုရဲ့စန္ဒနဲ့အညီရက်တည်နိုင်မှုเนาะပြည်သူလူထုကိုမျက်နှာမူနိုင်မှုစဉ်းစားတဲ့ဆိုရင်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးကိုဒီတက်ပို့ပြီးတော့အောင်မြင်အောင်ဒီတက်ပို့ပြီးတော့ထိရောက်ကျေပြတ်အောင်ဆောင်ရွက်ဖို့လိုအပ်တယ်လို့မြင်တယ်။ဟုတ်အဲ့တော့ကျွန်တော်တို့အခြေခံဥပဒေပြင်ဆင်ရေးကိုကြည့်ရောကျွန်တော်နီလန်းနှစ်ခုကိုတွေ့ရပါဘူး။တစ်ခုကဖို့လို့လွတ်တော်တွေကနေပြင်တဲ့နီလန်းပေါ့။နောက်တစ်ခုက NCA လမ်းကြောင်းကပြင်တဲ့နီလန်းတစ်ခုပေါ့။အဲ့တော့ချို့သုံးသက်သူတွေကရှိရပါတော့။ NCA လမ်းကြောင်းကပြင်တဲ့နီလန်းကိုအစိုးရပထမပိုင်းကာလတွေမှာစူးစမ်းကြည့်တယ်ပေါ့။အဲ့ရတဆင်အခုဒီအချိန်မျိုးရောက်လာတယ်ပေါ့လွတ်တော်တယ်အဲ့တော့ဆရာတော်ဘယ်လိုမြင်လဲခင်ဗျဘယ်နီလန်းကပို့ပြီးတော့ခြေခံဥပဒေကိုပြင်ဖို့အတွက်တက်တွေ့ကြတယ်ပေါ့ကျွန်တော်အမြင်ကတော့ဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ဆက်ဆက်ပြီးတော့ဟလာအစိုးပိုင်းမှာပြောကြတာကဒီ NCA ဟလာ21ရာစုပင်လုံးပြည်တော်စုသဘောတူစာချုပ်ဆိုတဲ့လမ်းကြောင်းကနေတွားမယ်လို့အဲမြုံမှန်းခဲ့တာရှိတယ်ဒါပေမဲ့လက်တွေ့ကဒီ NCA ရဲ့ပုံမှန်22ဂါကြီးမှာသူကလုံထုံးလုံနီးအတိုင်းဆောင်ရွက်ရမယ်လို့เนาะပြင်ဆင်စရာဖြည့်ဆွက်စရာရှိတယ်ဆိုလုံထုံးလုံနီးအတိုင်းဆောင်ရွက်ရမယ်လို့ဆိုထားတဲ့အခါကျတော့ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ခြင်းနဲ့ပတ်သက်ရင်လေသူကလုံထုံးလုံနီးအတိုင်းဆောင်ရွက်ရမယ်ဆိုရင်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ခြင်းအခန်းမှာပါတဲ့ပြဋ္ဌာန်းချက်တွေအတိုင်းဆောင်ရွက်ရမယ်ဆိုတဲ့သဘောမျိုးတွားပြီးတော့တက်ရောက်နေတယ်အဲ့တော့ဆိုလိုချင်တဲ့သဘောကပြည်တော်စုသဘောတူစာချုပ်မှာသဘောတူထားတဲ့အချက်တွေဟာဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ခြင်းမှာဓာတ်ရိုက်သဘောတူတယ်လို့ဖော်ပြထားတာမျိုးမတွေ့ရအောင်အဲ့ဒီအတွက်ကြောင့်မလို့နောက်တစ်ဆင့်လွတ်တော်ထဲမှာမဖြစ်မနေပြန်သွားရမယ့်သဘောမျိုးတွေ့နေရတယ်အဲ့ဒီအတွက်ကြောင့်မလို့လေကျွန်တော်ကတစ်ချိန်လုံးကကျွန်တော်မေးခွန်းထုတ်ခဲ့တာဟုတ်လားပြည်တော်စုသဘောတူစာချုပ်နဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ခြင်းကြားမှာချိတ်ဆက်မှုဘာဖြစ်လို့မရှိတာလဲဟုတ်လားဥပဒေကြောင်းအရခိုင်ခိုင်မာမာချိတ်ဆက်မှုတစ်ခုဘာဖြစ်လို့မရှိရတာလဲဆိုပြီးကျွန်တော်မေးခွန်းထုတ်ခဲ့တာမျိုးရှိတယ်။အဲ့တော့ခုနဒီညီပြောတဲ့ဟလာလမ်းကြောင်းနှစ်ခုအပြင်အကုန်လုံးမှာစဉ်းစားလို့ရတဲ့တတိယလမ်းကြောင်းတစ်ခုလည်းရှိတယ်။အဲ့ဒါကဘာလဲဆိုတော့လက်ရှိ2008ဖွဲ့စည်းပုံအခြေခံဥပဒေကိုနော်ပြည်လုံးကျွတ်ဆန္ဒခံယူပွဲပြန်လုပ်တာ။အဲ့တော့2008ခုတုန်းကပြည်လုံးကျွတ်ဆန္ဒခံယူပွဲလုပ်ခဲ့တယ်။အခုဆိုရင်10နှစ်ကျော်ပြီ။အဲ့တော့အဲ့ဒီ10နှစ်အတွင်းမှာလူတွေရဲ့ထောက်ခံမှုတွေအမြင်တွေသဘောထားတွေကပြောင်းလဲသွားနိုင်အဲ့ဒီအခါကျတော့ဟလာဒီဖွဲ့စည်းပုံအခြေခံဥပဒေကြီးကိုပဲထောက်ခံတယ်မထောက်ခံဘူးဆိုတော့ပြည်လုံးကျွတ်ဆန္ဒခံယူပွဲတရက်ပြန်လုပ်နိုင်တဲ့နီလန်းတစ်ခုကလည်းရှိနေတယ်အဲ့ဒီလိုပြည်လုံးကျွတ်ဆန္ဒခံယူပွဲတရက်လုပ်ဖို့အတွက်ကိုပြည်တော်စုလွတ်တော်မှာအစိုးတင်သွင်းပြီးတော့ပြည်တော်စုလွတ်တော်မှာလွတ်တော်ကိုယ်စားလှယ်အများစုရဲ့ထောက်ခံမှုနဲ့လုံနိုင်တဲ့အခွင့်အလမ်းလည်းရှိအဲ့ဒီလိုလုံလို့အဲ့လိုလွယ်ပါမှာအဲ့ဒီလိုလုံလို့ဟလာမဲပေးပိုင်ခွင့်ရှိသူ50ရာခိုင်နှုန်းကျော်က2008ဖွဲ့စည်းပုံအခြေခံဥပဒေကိုထောက်ခံနေဆိုရင်ဒီဖွဲ့စည်းပုံအခြေခံဥပဒေအတိုင်းပဲဆက်သွားတကယ်လို့ထောက်ခံတဲ့သူဟာ50ရာခိုင်နှုန်းမပြည့်ဘူးဆိုရင်ဖွဲ့စည်းပုံအခြေခံဥပဒေအစ်တစ်ခုရေးရအဲ့ဒီဖွဲ့စည်းပုံအခြေခံဥပဒေအစ်တစ်ခုရေးတဲ့အခါမှာလက်ရှိအရက်ဖက်ခေါင်းဆောင်တွေရောစစ်ဖက်ခေါင်းဆောင်တွေရောတိုင်းသားခေါင်းဆောင်တွေရောအားလုံးပါဝင်ပြီးတော့ညှိနှိုင်းဆွေးနွေးပြီးတော့ရေးတဲ့ဖွဲ့စည်းပုံအခြေခံဥပဒေမျိုးဖြစ်တယ်အဲ့ဒီလိုဖွဲ့စည်းပုံအခြေခံဥပဒေအစ်စ်အတိမပြုတ်နိုင်ခဲ့အထိလက်ရှိ2008ဖွဲ့စည်းပုံအခြေခံဥပဒေနဲ့ပဲတွားရတယ်။အဲ့ဒီစဉ်းစားချက်တစ်ခုဟာလေအခုအချိန်မှာရှိနေတယ်လို့ကျွန်တော်မြင်တယ်။ဒါပေမဲ့ခုနပြောသလိုပေါ့ဘယ်လမ်းကိုပဲရှောက်ရှောက်ကျွန်တော်တို့မှဟဲ့လားစိန်ခေါ်မှုတွေအကြက်တဲတွေဟဲ့လားအခက်အခဲတွေကတော့ရှိနေမှာပဲ။ဒါပေမဲ့ခုနပြည်လုံးကျွတ်ဆန္ဒခံယူပွဲလုပ်ဖို့ဟဲ့လားစဉ်းစားတဲ့စဉ်းစားချက်ဟာလေပဲလက်ရှိလွတ်တော်လမ်းကြောင်းတွေကနေတွားတဲ့စဉ်းစားချက်ပဲဖြစ်တယ်။ဘာဖြစ်လို့လဲဆိုတော့ဖွဲ့စည်းပုံအခြေခံဥပဒေရရောလွတ်တော်ရဲ့ဥပဒေတွေရရောလွတ်တော်မှာအစိုးတင်ပြီးတော့မှပြည်လုံးကျွတ်ဆန္ဒခံယူပွဲလုပ်မှာဖြစ်တဲ့အတွက်ကြောင့်မလို့ဒါဟာလွတ်တော်လမ်းကြောင်းတွေတွားတဲ့နော်ဟိုအစီအစဉ်တစ်ခုပဲလို့အဲ့လိုသုံးသပ်လို့ရပါတယ်။အဲ့နီလန်းကရောတက်တွေ့ဖြစ်နိုင်ပါမလား။ကျွန်တော်အမြင်ကတော့တကယ်တမ်းပြောမယ်ဆိုရင်တော့ဟလာကျွန်တော်တို့နိုင်ငံရဲ့ကျွန်တော်တို့နိုင်ငံမှာတုံးနေတဲ့ဟလာဖွဲ့စည်းပုံအခြေခံဥပဒေတစ်ခုကိုနော်ဒ
တကယ်ပြည်သူလူထုအများစုကထောက်ခံတဲ့ဖွဲ့စည်းပုံအခြေခံဥပဒေဖြစ်ဖို့လိုတယ်လို့မြင်တယ်အဲ့တော့2008ခုနှစ်တုန်းက 62.48 ရာခိုင်နှုန်းထောက်ခံမှုရခဲ့တယ်ဟုတ်ပြီ2019မှာအဲ့ဒီ 62.48 ရာခိုင်နှုန်းဟာ50ရာခိုင်နှုန်းအောက်ကိုရောက်မသွားဘူးဆိုရင်ဘာမှစိုးရိမ်စရာမရှိဘူးလို့ကျွန်တော်မြင်တယ်အဲ့ဒီလိုယုံကြည်မှုရှိတယ်ဆိုလို့ရှိရင်ပြည်လုံးကျဆန္ဒခံယူပွဲကိုလည်းမလုပ်ရဲစရာအကြောင်းမရှိဘူးလို့ကျွန်တော်မြင်တယ်အော်အဲ့တော့ကျွန်တော်မြူရာဒီမိုစီဖွဲ့ချုပ်ရဲ့ရွေးကောက်ပွဲကြီးညာဟောကျေကျော်တယ်ဆက်သွားကျွန်တော်2012ကစပြီးတော့ယူကော့ဘွဲပြန်ဝင်လာတယ်ဝင်ပြန်ခဲ့တဲ့အဲ့နောက်ပိုင်းဝင်ပြန်ခဲ့တဲ့ယူကော့ဘွဲတွေကာလမှာလဲယူကော့ဘွဲကျေကျော်တယ်ဟာအခြေခံဥပဒေပြင်ဆင်ရေးဆိုတဲ့အချက်ကဂိုင်းဆွဲထားတော့မယ်ဒီကနေ့ကတော့သူတို့စပြီးတော့ခြေလှမ်းလှမ်းလိုက်တာပေါ့နော်အဲ့တော့ကျန်တဲ့တတန်းအတွင်းမှာပေါ့ကျန်တဲ့တိတ်နှစ်နှစ်ကျော်တတန်းအတွင်းမှာပြည်သူတွေပြီးခဲ့တဲ့ဂတိအတိုင်းပေါ့ခြေခံဥပဒေကိုပြင်ဆင်နိုင်ပါမလားအဲ့တော့အဲ့မိကွာတော့နည်းနည်းခက်တယ်ဘာဖြစ်လို့လဲဆိုတော့တကယ်တမ်းပြောမယ်ဆိုရင်လွတ်တော်တဏ္ဍာန်နှစ်နှစ်ပဲကြာနေ2020ဆိုတာလေတကယ်တမ်းပြောရင်ဟဲ့လားဟိုရွေးကောက်ပွဲကျင်းပမယ်နှစ်ဖြစ်တဲ့ခါကျတော့ဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်ပြီးဟဲ့လားဟိုအချိန်ပေးနိုင်မယ်ဆိုရင်ပထမ6လလောက်ပဲအချိန်ပေးနိုင်မယ်အဲ့ဒီခါကျတော့တကယ်တမ်းပြောမယ်ဆိုရင်ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးအတွက်ကိုလှုပ်ဖို့အချိန်ကတနှစ်ခွဲလောက်ပဲရှိတော့တယ်အဲ့တော့ဒီတနှစ်ခွဲဆိုတဲ့အချိန်အတွင်းမှာဘယ်လောက်ထိလုံနိုင်မလဲဥပမာဒီဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ခြင်းလုပ်ငန်းဟာပထမအချိန်လွတ်တော်တည်ထောင်တုန်းကတည်းပို့ပြီးတော့အောင်မြင်တဲ့ခြေလှမ်းဖြစ်လာပါမလားဒါလည်းပဲစဉ်းစားကြရရှိဒါပေမဲ့ကျွန်တော်အမြင်ကတော့အဲ့ဒါဒီအားလုံးရဲ့ပေါင်းစုံမှုပါတော့တွဲဆုံဆွေးနွေးမှုပဲလို့ကျွန်တော်မြင်တယ်အရက်ဘက်ခေါင်းဆောင်တွေနဲ့စစ်ဘက်ခေါင်းဆောင်တွေကြားမှာတွဲဆုံဆွေးနွေးမှုနော်နောက်ပြီးတော့ရှေ့ကိုဟလာကျွန်တော်တို့နိုင်ငံကိုဘယ်လိုပုံစံမျိုးနဲ့ပုံဖော်မလဲเนาะဒီပုံဖော်မှုအပေါ်မှာเนาะဘယ်လို vision မျိုးတွေဘယ်လို mission မျိုးတွေဟလာဘယ်လိုစဉ်းစားချက်တွေနဲ့မျှော်မှန်းချက်တွေနဲ့ပုံဖော်မလဲဆိုတာကိုအဲ့ဒီအရက်ဘက်ခေါင်းဆောင်တွေနဲ့စစ်ဘက်ခေါင်းဆောင်တွေကြားမှာเนาะညှိနှိုင်းဆွေးနွေးသဘောတူညီချက်ရဖို့ကအရေးကြီးတယ်လို့မြင်တယ်အဲ့ဒီလိုရလာတဲ့အသီးပွင့်ကိုเนาะကျွန်တော်တို့ခံစားခြင်းမှာခံစားကျွန်တော်တို့ရဲ့သားသမီးတွေခံစားခြင်းမှာခံစားဒါပေမဲ့ကျွန်တော်တို့ရဲ့မြင်းမြစ်တွေအဲ့ဒီလောက်ကြာမှခံစားရရင်လည်းခံစားရမယ်ဒါပေမဲ့ကျွန်တော်တို့ကဒီအချိန်မှာเนาะအနာဂတ်အတွက်ကိုတကယ်ခိုင်မာပြီးတော့တကယ်လက်တွေ့ကျပြီးတော့တကယ်မှန်ကန်တဲ့ foundation เนาะအခြေခံအုတ်မြစ်တစ်ခုကိုကျွန်တော်တို့ချမှတ်နိုင်ဖို့လိုအပ်တယ်လို့မြင်တယ်အဲ့ဒါနဲ့ဆက်ဆက်ပြီးကျွန်တော်ခုနပြောတဲ့ဟလာလက်ရှိဖွဲ့စည်းပုံအခြေခံဥပဒေပေါ်မှာပြည်သူလူထုရဲ့ထောက်ခံမှုအစစ်အမှန်ဆိုတာကလေအဲ့ဒီအစစ်အမှန်ကိုရမှကျွန်တော်တို့ဟာခုနပြောတဲ့တကယ်မှန်ကန်တဲ့အခြေခံအုတ်မြစ်တစ်ခုကိုဒီအချိန်မှာချပေးသလိုဖြစ်မယ်လို့အဲ့ဒီလိုသုံးသပ်ပါတယ်။ဟုတ်ကြာကျေးဇူးအများကြီးတင်ပါတယ်ဖြေချပေးတာကျေးဇူးပါ